Hello, my son ka Masaya da jabi fit the spicy ခောက်ဆွဲလေးကိုဒီနေ့လှုပ်ရှားကြမယ်။ခောက်ဆွဲကအရန်ဆက်တယ်ဆိုတော့အဆက်ပြေကြက်ဥပြုတ်လေးနဲ့တွဲစားပါမယ်။ဒီနေ့နနစားမယ်ခောက်ဆွဲကတော့ 2A spicy ဆိုတော့တော်တော်ကိုဆက်တဲ့ခောက်ဆွဲပါ။ဒီခောက်ဆွဲရဲ့ထူးခြားချက်ကပါလဲဆိုတော့သူ့ရဲ့ခောက်ဆွဲပေါ့နော်။သူ့ရဲ့ခောက်ဆွဲကတော်တော်ကိုညွန့်ညံ့ညံ့ဖြစ်တယ်။ဒါပေမဲ့ကြာတော့ပြုတ်ရတယ်ပေါ့နော်။ကိုလခါလေးရွက်လေးလည်းရှိတာနဲ့ကိုလခါရွက်လေးလည်းပြုတ်ထည့်လိုက်ပါမယ်။ဒါကတော့ခောက်ဆွဲတဲ့မှာပါတဲ့အနစ်ထုတ်လေးပါဒါကိုအကုန်လုံးထည့်လိုက်ပါမယ်နော်အစာအိမ်ရှိတဲ့လူတို့ပိုက်တာတက်တဲ့လူဆိုရင်တော့ဒီခောက်ဆွဲကိုမစားဖို့မေတ္တာရက်ခံပါတယ်နော်နနဆိုရင်တော့ဒီခောက်ဆွဲကိုမနက်စာဖြစ်လဲနနမစားဘူးပေါ့နော်နေ့လေလောက်ဆိုရင်ထမင်းစားပြီးတဲ့ချိန်လောက်ဆိုရင်နနကဒီခောက်ဆွဲကိုစားပါတယ်ဘာလို့လဲဆိုတော့ပိုက်မခံနိုင်မှာဆိုလို့ပါကျဥပြုတ်ကိုလေနနလိုမျိုးကြိုက်တဲ့လူတော့ရှိလားမသိဘူးပေါ့နော်နနကတော့ဒီလိုမျိုး half price လေးကိုပိုကြိုက်ပါတယ်အမပြုတ်တာထက်စားရင်ပေါ့နော်စားလို့ကောင်းလားမကောင်းလားဆိုရင်တော့ဗီဒီယိုကိုဆုံးအောင်ကြည့်လိုက်တော့စားလိုက်ရက်လိုက်တာတောင်မှမောင်လေးရလာလို့တောင်မှသူ့ကိုတဝက်လောက်ကျွေးလိုက်သေးတယ်သူလည်းတစ်လုံးနှလုံးပဲစားနိုင်ပြီးတော့ဆက်မစားနိုင်ဘူးဆိုတော့ကျမပဲနောက်ဆုံးကတော့အကုန်လုံးတွယ်ပလိုက်ရပါတယ်နော်ဒါတောင်မှကြက်ဥပြုတ်လေးရဲ့ပြီးတော့အဲ့ဒီအရွက်လေးရဲ့ပါတေးလို့နည်းနည်းလေးအဆက်ပြေတာပေါ့နော်ဒါဒီမှာကြည့်လိုက်ပါအောင်ချွေးတွေပါတွေတောင်ပြန်ကုန်ပြီဒီခဏလေးတော့နားရသေးတယ်ပေါ့နော်ပြီးရင်တော့ပြုတ်ပြီးတော့ပြီးဆိုရင်တော့ကုံအောင်ဆက်စားရမှာဆိုတဲ့အတွက်ကြောင့်မလို့စားပါတယ်ကျမနော်အဆုံးထိကြည့်ချူပေးတဲ့အတွက်ကြောင့်မို့ကျေးဇူးပါဘိုင်ဘိုင်